ဟုတ်ကဲ့ခင်ဗျကျွန်တော်တို့ဒီကျမ်းမာတဲ့ခန္ဓာကိုယ်တစ်ခုကိုရရှိဖို့ကလွေကောင်းလွေနိုင်ပါလိမ့်မယ်ဒါပေမဲ့ရေရှည်မှာထိန်းထားဖို့ကဒါကို maintain လုပ်နိုင်ဖို့ကတော့တည်တင်ပြထိုက်တဲ့ဟာတွေကိုကျွန်တော်တို့သိပါမှရရှိလာပါလိမ့်မယ်ခင်ဗျအခုနောက်ပိုင်းမှာခက်စားနေတဲ့ဗီဒီယိုတွေနီးစနစ်တွေ weight ဘယ်လိုချလို့ရတယ်ဆိုတော့တာတူနီးလန်းနေရှိတာပေါ့နော်အဲ့ဒီထဲကနေမှကျွန်တော်တို့က weight ချသွားတယ်ဗျာဒါပေမဲ့ကိုယ့်ရဲ့ lifestyle ထဲမှာဒီကောင်အဝင်ခွင့်ကြမဖြစ်ဘူးပေါ့တာတူလုတ်ပြီးသွားပြီးတော့ပြန်မဆင်ကျင်တဲ့အခါမှာအရင်ထပ်ပို့ပြီးတော့အခက်အခဲတွေရှိတဲ့ဟာတွေဖြစ်တတ်တယ်ပေါ့နော်ဒီ workshop လာ join တဲ့လူတွေအနေနဲ့ကကျန်တဲ့ဒီကန့်သက်ထားတဲ့လူဦးရေနဲ့ကစားရမည်ဖြစ်တဲ့အတွက်အလိုလိုနေရင်းနဲ့နောက်တစ်ယောက်ကိုကြည့်ပြီးတော့ auto motivation တွေရလာနိုင်မှာဖြစ်ပါတယ်ခင်ဗျ Burn your fat workshop မှာပေါ့နော်လူတစ်ယောက်နဲ့တစ်ယောက်မတူတဲ့ lifestyle တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကပုံစံမတူဘဲနဲ့ကိုယ့်အတွက်အထူးသဖြင့်အကျိုးရှိမဲ့ဟာလေးကျွန်တော်တို့ကချက်စုပ်ပေးထားတယ်ပေါ့နော်တခါလေကိုကအေးမွားလာဘူးအလုပ် stress များလာတယ်ဒါတရက်နဲ့တရက်မတူနိုင်ဘူးအဲ့တော့အဲ့တယောက်ချင်းစီအတွက်ကိုကျွန်တော် live ဖတ်အောင်ဆိုပြီးဘယ်လိုစီစဉ်ထားလဲဆိုတော့ exercise တိုင်းကိုအလွယ်ရတာမန်လေ့ကျင့်ခန်းလုပ်လို့ရတာပြီးတော့ခက်တဲ့ဟာဥပမာလူတစ်ယောက်ကတိုက်ထိုးနိုင်တယ်ဆိုရင်ကျွန်တော်တို့ကပို့ပြီးခက်အောင် difficulty level လေးကျွန်တော်မြင့်ပေးလိုက်မယ်ဒီတိုက်တူကမှကျွန်တော်ဒီလက်မောင်းနဲ့မတန်သေးလို့မထိုးနိုင်သေးဘူးဆိုရင်ကျတော့ကျွန်တော်ကချမ်းမြေပေါ်မှာဒူးထောက်ပြီးတော့ပေါ့နော်ဒါလေးတွေကျွန်တော် adjust လုပ်ပေးထားပါဟုတ်ကဲ့ကျွန်တော်နာမည်ကတော့ Tom ပါအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကျော်စရာပါကျွန်တော်ကတော့ fitness ကိုငငယ်လေးကဝါသနာပါတယ်လို့ပဲအခုအရွယ်နဲ့ပတ်သက်လာလို့ရှိရင်တော့46ပေါ့မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့အသက်ကြီးပိုင်းတစ်ခုကိုရောက်တဲ့ကစားသမားဖြစ်တာပေါ့နော်ဒီအခုလက်ရှိအချိန်ထိပဲကျွန်တော်ကိုယ်တိုင်အားတယ်လို့ကျွန်တော်က gym မှာလေးcelebrity လို့ကိုချင်းလုပ်ပေးသလိုပဲအများစုကကြတော့ company တွေရဲ့ CEO ဘိုင်းလူကြီးပိုင်းတွေကိုကိုချင်းလုပ်ပေးလျက်ရှိပါတယ်ခင်ဗျကျွန်တော်တို့အများစုကကြတော့ gym ကစားတဲ့ gym ရုံမှာပဲဒီအားကစားကိုအသုံးဝင်တယ်လို့ထင်ကြတာပေါ့ဒါထက်ကျွန်တော်ကဒီ gym ကစားတဲ့ကစားနည်းတွေကို CEO ဆိုတဲ့ပုံကူတွေပေါ့နော်သူတို့နေ့စဉ်နဲ့အများလုပ်နေတဲ့သူတို့အလုပ်တွေမှာစီးပွားရေးလုပ်ငန်းကိုင်ငန်းတွေမှာ reality မှာဘလို့အသုံးချရင်ကောင်းမလဲဆိုတဲ့နည်းမျိုးတွေကိုကျွန်တော်ကcoach လုပ်ပေးတဲ့ lifestyle coach တယောက်ဖြစ်ပါတယ်ခင်ဗျ Burn your fat workshop မှာကျွန်တော်တို့ founder ရော coach တယောက်ကိုဖြစ်ပါတယ်ကျွန်တော်ငယ်ငယ်တည်းကအခုနောက်ပိုင်းမှာရေပန်းစားလာတဲ့လက်ဝှေ့မြန်မာလက်ဝှေ့အားကစား golf tennis badminton ဆိုပြီးအများနဲ့ competitive sports တွေလို့ခေါ်တာပေါ့အဲ့ဒါတွေကျွန်တော်လုပ်ပါတယ်ကျွန်တော် university ရောက်တော့ကျွန်တော်ကတာတူအပြေးသမားပေါ့နော်အဲ့ဒီကနေမှကျွန်တော်ကလူတွေကိုဘယ်လိုပြန်ပြီး sharing လုပ်ရမလဲဆိုပြီးတော့ကျွန်တော်ခန္ဓာကိုယ်ဗေဒဇီဝဗေဒလှုပ်ရှားမှုဗေဒပြီးတော့နောက်ဆုံးရောက်တော့ lifestyle medicine coach ဆိုတဲ့ပညာရပ်တွေကိုကျွန်တော်စင်ကာပူနိုင်ငံနဲ့အမေရိကကနေကျွန်တော်သင်ယူပြီးတော့လေအခုပြန်ပြီးအားလုံးကိုဝေမျှပေးချင်တာပါခင်ဗျာနံပါတ်1ကျွန်တော်ရဲ့ goal ကတော့ပထမဆုံးကျန်းမာရမှာပေါ့နော်ဒုတိယကကြတော့ကျွန်တော် healthy body ဖြစ်တဲ့အများစုခေါ်တဲ့ beach body ကိုပိုင်ဆိုင်နိုင်ရမှာပေါ့လူတိုင်းမှာလေ့ကျင့်ခန်းလုပ်လို့မရဘူးဆိုတော့မရှိဘူးဗျကျွန်တော်တို့ ਨੇ လိုက်ဖက်တဲ့လေ့ကျင့်ခန်းကိုကျွန်တော်ရှာမတွေ့သေးတာပဲရှိပါတယ် Burn your fat program ကို join တဲ့လူတွေကကြတော့ healthy body တစ်ခုကိုပိုင်ဆိုင်ခြင်းတဲ့လူတွေအကုန်လုံးကလာ join လို့ရပါတယ်ခင်ဗျအသက်အပိုင်းခြားအနေနဲ့လေကျွန်တော်တို့ဘာမှကန့်သတ်ထားတာလည်းမရှိပါဘူးဒါကြောင့်မို့မိမိကျန်းမာတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ခြင်းတဲ့လူတွေအကုန်လုံးကဒီ workshop ကို join လို့ရပါတယ်ခင်ဗျကျွန်တော်တို့ဒီ workshop မှာအစီအပိုတွေလည်းလောင်ကျွမ်းသွားမှာပေါ့နော်ပြီးတော့တဲ့အခါမှာကျွန်တော်တို့လူတစ်ယောက်ရဲ့အရေးကြီးဆုံးဖြစ်တဲ့နေ့စဉ်လုပ်ငန်းဆောင်တာတွေဗျလူမှုရေးစီးပွားရေးပညာရေးကျန်းမာရေးစသည်ဖြင့်ကျွန်တော်တို့ personal တကူတယောက်ချင်းစီရဲ့ affair တွေရှိတာပေါ့နော်ဒါတွေလည်းပို့ပြီးလုပ်နိုင်တော့မယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလူတစ်ယောက်မှာအရေးကြီးတာလေကိုယ့်ရဲ့ posture နဲ့ကိုယ်ခန္ဓာကိုယ်မှာရှိတဲ့သွေးကြောတွေနှလုံးတွေရဲ့ကျန်းမာရေးပေါ့နော်။အဲ posture ကောင်းသွားမယ်ဆိုလူခန္ဓာကိုယ်က chain and link structure ဖြစ်တဲ့အတွက်ဒီနောက်ပိုင်းကျန်းမာရေးပြဿနာတော်တော်များကင်းဝေးသွားမှာပေါ့ကျွန်တော်တို့အခု Burn Your Fat Program 12 weeks program ကိုလာ join တဲ့လူတွေအနေနဲ့ပေါ့နော် result အနေနဲ့ကြတော့ individual နဲ့မိမိကိုယ်တိုင်နဲ့အများကြီးပတ်သက်နေတဲ့အတွက် result တွေကကောင်းတဲ့လူရှိမှဖြစ်တယ်လို့မကောင်းတဲ့လူတွေရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်ဒီ after 12 weeks program မှာသူတို့ရရှိသွားမဲ့တေချာဆုံးတစ်ခုကတော့ဒီကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေပေါ့နော်ဒီဟာတွေကိုတေချာသူတို့ရရှိသွားမှာဖြစ်တဲ့အတွက်ကျန်တဲ့အချိန်မှာကြိုက်တဲ့နေရာမှာပြန်လေအသုံးပြုမယ်ဆိုလို့ရှိရင်အဲ့ဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့အဲ့ဒီဟာတွေကိုသူတို့ကောင်းကောင်းလေးပြန်လေအသုံးချနိုင်မယ့်အရာတစ်ခုကတော့အသေးချာဆုံးဖြစ်ပါတယ်ခင်ဗျကျွန်တော်တနေ့ကိုမိနစ်60အချိန်ပေးရုံနဲ့ဒီ workshop မှာအစီအပိုလဲကြမလို့ပုံမှန်ကျွန်တော်တို့နေ့စဉ်လုပ်ငန်းဆောင်တာတွေဘလို့မှမလဲတာမဆောင်တာလုပ်ငန်းဆောင်တာတွေမှာလဲကျွန်တော်တို့ပို့ပြီးတော့တက်တွက်လက်လက်နဲ့လေပြောင်မြောက်ကျွန်တော်တို့ကစွမ်းဆောင်နိုင်မှာပေါ့နော်ပြီးတော့ခန္ဓာကိုယ်ရဲ့ posture လဲပြောင်းသွားတဲ့အတွက်အကျော်တက်တာတွေနေ့စဉ်ကတိကောင်းဖြစ်စေတဲ့အရာလေးတွေလည်းအများကြီးနေပါတော့ပါမယ်